Hello, Minglawa. Clitop programming, Clitop engineering open source lecture နေပြီးတော့အားလုံးကိုကြိုဆိုပါရစေ။ဒီနေ့မှာတော့ Python ကိုnumerical analysis တွေလုပ်တဲ့အချိန်မှာသုံးတဲ့ဒီသင်္ချာ operation တွေကိုမြန်မြန်ဆန်ဆန်တွက်ချက်နိုင်တဲ့ Python ရဲ့ module တစ်ခုဖြစ်တဲ့ Numpy ကိုအားလုံးကိုမိတ်ဆက်ပေးမယ်။ပြီးရင် Numpy နဲ့စပြီးတော့ one dimensional array ဆောက်တာကိုကြည့်မယ်။အဲ့ဒါပြီးရင်နောက်ဗီဒီယိုတွေမှာ two dimensional array ရဲ့တခြားဒီ matrix algebra ကို Numpy မှာဘယ်လိုတွက်တယ်လဲဆိုတာကိုပြောမှာပေါ့။အဲ့တော့အားလုံးပထမဆုံးကို Numpy နဲ့စလိုက်အောင်။ Numpy ကတော့ဒီ Python မှာဒီ scientific computation နဲ့ပတ်သက်ပြီး engineering တွက်ချက်မှုတွေ logic လောက်တာတွေ string handling တွေအဲ့ဒါတွေနဲ့ပတ်သက်လို့ရောသုံးတယ်အထူးသဖြင့် array algebra operation တွေကိုအဆင့်မြင့်လုပ်ဖို့ရန်အတွက်သုံးတဲ့module ဖြစ်တယ်သူရဲ့နောက်ွယ်မှာ optimize လုပ်ထားတဲ့ C Fortran code တွေနဲ့ဒီဟာ run နေတာဖြစ်တဲ့အတွက်optimize လုပ်ပြီးသား algorithm တွေရှိတဲ့အတွက် run ရတာမြန်တယ် computationally efficient ဖြစ်တယ်ကိုလိုချင်တဲ့ program မှာသူ့မှာရှိတဲ့အဆင့်မြင့်function တွေဥပမာ Fourier transform လို့ Laplace transform လို့အဲ့ဒါတွေသူစီကနေယူပြီးတော့လွယ်လွယ်တွက်လို့ရတယ် vector operation တွေကိုလည်းလွယ်လွယ်တွက်လို့ရတယ်အဲ့တော့fee ပေါင်းစုံမှာပေါ့ data science မှာပဲဖြစ်ဖြစ် machine learning AI မှာပဲဖြစ်ဖြစ်အသုံးများတဲ့ module ဖြစ်တဲ့အတွက်သူ့ကိုဒီနေ့စကြည့်မယ်ပထမအဆုံးကတော့ one dimensional array လေးကိုပဲအားလုံးsorry 2D array ကိုပဲစကြည့်မယ်ဗီဒီယိုတွေကိုလည်းတတ်နိုင်သမျှအချိန်တိုးတုံနဲ့ပြချင်တာဖြစ်တဲ့အတွက် 2D ကနေ 1D ကနေပဲစမယ်ပြီးရနဲ့ 2D ကိုသွားမယ်အဲ့တော့ပထမဆုံးကတော့ Numpy module ကိုတွင်းကြည့်ရင် Python မှာထုံးစံတိုင်းပဲ module တွေ library က import နဲ့သုံးမယ် import numpy @mp mp ကတော့ reference name ကိုကြိုက်တဲ့နာမည်ပေးလို့ရတယ်ဒါပေမဲ့အများစုကတော့ mp နဲ့ပဲ reference လုပ်တာဖြစ်တယ်ဆရာတို့ကမချိန်တော့ဘူးအဲ့ဆိုရင်ဒီnumpy မှာ array ဆောက်ချင်ရင်သူ့ကို .array method နဲ့သုံးပြီးဆောက်လို့ရတယ်ရှေ့က module ပေါ့ numpy.array method နဲ့ဆောက်မယ်ဆောက်ပြီးတော့ algebra အရကဏ္ဍသင်္ချာအရကြည့်မယ်ဆိုလို့ရှိရင်ဒီ one dimensional array ဆိုပါတော့ one dimensional array ဆိုလို့ရှိရင်ဥပမာ1 2 3 4 5ဆိုပြီးတော့ 1D array ရှိရဆိုပါတော့ဒါအဲ့ 1D array ကို 1D array A ကို numpy မှာကြီးညာခြင်းနဲ့ဆိုလို့ရှိရင်မင်းတို့ algebra မှာလို့ပဲ algebra မှာဆိုဘာလို့ရလဲဆို array တစ်ကြောင်းပြတယ် syntax တောင်းဝင်ရှိရအဲ့ဒါပြီး element တွေကိုစီရတယ်ဒီမှာလည်း train လုပ်အောင်မယ် one dimensional array ဆိုလို့ရှိရင် array မှန်းသိအောင်တောင်းဝင် syntax ရှိမယ်ပြီးရတဲ့အထက်ထဲမှာ element တွေကို CB ရေးလိုက်မယ်1 2 3 4 5အဲ့ဒါကိုအဲ့ဒီရဲ့ array ကိုဒီ numpy.array ဆိုတဲ့ method ရဲ့ input အနေနဲ့သုံးမှာမလို့လက်သေးခွန်းထဲမှာထည့်ထားမယ်အဲ့တော့ mp.array of 1 2 3 4 5ဆိုတဲ့ array ရှိတယ်အဲ့ဒါအပြင်သူကဒီ Python numpy မှာတော့ဒီ array ထဲမှာထည့်မဲ့ data ကို data type တစ်ခါတည်းကြီးညာခဲ့လို့ရတယ်ဥပမာပေါ့1 2 3 4 5တွေကိုဆရာတို့ကလောလောဆယ် integer အနေနဲ့ပဲသုံးမယ်ဆိုလို့ရှိရင်သူ့ကို int dtype ဆိုတဲ့ option ပါမယ်အဲ option equal string ကုတ်ထဲမှာ int လို့ထည့်ပြီးရင်သူဒီ number ရဲ့ integer format နဲ့ဒီကောင်ကိုဒီ integer data type နဲ့ဒီ array ကိုကြီးညာပေးမယ်ဟုတ်ပြီနော်အဲဒါဆိုသူ့ကို run ကြည့်မယ်ဆိုလို့ရှိရင်အခု A ထဲမှာပါရှိလဲဆိုရင်1 2 3 4 5 array ဖြစ်တယ်နောက်သူ့ရဲ့ type ကိုသိချင်ရင် type of A ကိုကြည့်လိုက်မယ်ဆိုလို့ရှိရင် A ဒီ number မှာ array တွေကိုဘာလို့ခေါ်မလဲဆိုတော့ nd array လို့ခေါ်တယ်အဲ့မှာရှိတဲ့ nd array ဒီအားလုံးဘာကိုပြောရလဲဆိုတော့ n dimension နဲ့ array ကိုပြောဆိုလဲတော့ min ကြိုက်တဲ့လောက် dimension ထည့်လို့ရတယ်အခုကတော့ဒီမှာ one dimension နဲ့ 1D array ပဲတကယ်လို့ 2D array လို့ရင် 2 dimension 3D ဆိုရင် 3D array ကိုကြိုက်တဲ့လောက် array ဆောက်လို့ရတယ်အဲ့ဒါပြီးရင်number မှာဒီ array တစ်ခုရဲ့ shape ကိုသိချင် shape ဆိုတာ number of row and column ကိုပြောချင်တာဟုတ်နော် number of rows and column ဒီထဲမှာ row ဘယ်လောက်ခုပါလဲ column ဘယ်နှခုပါလဲစစ်ချင်မလုပ်လို့ရလဲဆိုရင်shape ဆိုတဲ့ attribute နဲ့ကြည့်လို့ရတယ်အဲ့လိုလုပ်မယ်ဆိုရင်ဘယ်လိုစစ်မလဲဆိုရင်ကိုစစ်ချင်တဲ့ array ရဲ့နာမည် a.shape ဆိုပြီးစစ်မယ်နော်အဲ့ဒါဒီမှာဆိုရင် a.shape လို့စစ်လိုက်ရင်သူက Jupyter တစ်ခုပေးမယ်အဲ့ Jupyter မှာ one dimensional array မို့လို့သူကတစ်ခုပဲပြတယ်ဆိုလေတဲ့ဘောကသူက one dimension ဘက်မှာပဲ element 5ခုရှိနေတယ်ပေါ့အရေးအတွက်5ခုရှိနေတယ်လို့ပြောအဲ့ဒါဒီ 1D array ရဲ့ shape ပေါ့အဲ့တခုသတိထားမှာက number nd array တွေရဲ့ shape ကိုအခုလိုမျိုး shape attribute နဲ့ကြည့်လို့ရှိရင် return လုပ်ပေးမှာဒီ data ရဲ့ format ဒီ Jupyter နဲ့ထည့်ပေးတယ်ဆိုတာသိပြီလေနော်အဲ့ဒါပြီးတော့ total element ကိုစစ်ချင်ရင်တော့ size ဆိုတဲ့ attribute ကိုသုံးမယ်
size attribute run လိုက် size ကကြဘာပြောရလဲ number of total element inside ND array ND array ထဲမှာပါတယ် total element ကိုပြောတာပေါ့အခုဆိုရင်ဘယ်လောက်ရှိလဲဆိုတော့ total element ဒီ5ခုပဲရှိတယ်ဘာလို့လဲ one dimensional array သူ့ကို5ခုပဲထည့်ထားလို့ဒါဆိုရင်အခု 2D array တစ်ခုစောင့်ကြည့်အောင် 2D array ကိုကဏ္ဍသင်္ချာမှာမဟုတ်1 2 3 4 5ဆိုပြီးတော့ပထမ row ရှိမယ် right oh sorry အဲ့ဒါပြီးရင်sorry oops အဲ့တော့ဒီမှာမစောင့်တော့နော်ဟိုဘက်က marking လုပ်တဲ့ဟိုဟာပြဿနာတက်နေရောအဲ့တော့ဒီမှာဆိုလို့ရှိရင်2D array တစ်ခုစောင့်မယ်ဆိုပါစို့ first row မှာ1 2 3 4 5 second row မှာ6 7 8 9 10လုပ်ချင်ရင်ပထမအဆုံးဘာလုပ်မလဲဆိုရင်ဒီမှာရင်းလေးကိုကြည့်အောင် b ဒီ number dot array of လက်သေးခွင့်နဲ့ရေးလိုက်မယ်ရေးပြီးတော့ array စောင့်မှာဆိုတောင်းခွင့်ပါမယ်အဲ့ဒါပြီးရင်အခု2 dimension ဆိုတော့ row လည်းပါတယ် column လည်းပါတယ် row က2 row ဆိုပါစို့အဲ့ဒါဆို first row အတွက်တောင်းခွင့်တစ်ခုရေးခဲ့မယ် comma ပြီးရတယ် second row အတွက်တောင်းခွင့်တစ်ခုရေးမယ် first row မှာရှိရဲ့ element တွေက1 2 3 4 5ဆိုပါစို့ second row မှာရှိရဲ့ element တွေက6 7 8 9 10ဆိုပါစို့ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီမှာကြည့်လိုက်ရင် first row ကိုလည်းတောင်းခွင့်နဲ့ရေးမယ် comma ချမယ် second row ကိုတောင်းခွင့်နဲ့ရေးမယ်သူတို့နှစ်ခုလုံးကို array ဆောက်မှာဖြစ်တဲ့အတွက် array ဆောက်တဲ့တောင်းခွင့်နဲ့မှာသူတို့ကိုထည့်မယ်အဲ့ဒါကိုမှ number.array ဆိုတဲ့ method ထဲမှာထည့်ထားမယ်စောစောကလိုပဲဒီ type ကိုကြီးညာလို့ရတယ်ဒီ type equal integer အဲ့ဒါဆိုသူ့ကို print ထုတ်ကြည့်လိုက်ရင် b ဒီအလုံးဘာရမလဲဆိုတော့စောစောက 2D array တစ်ခုရတယ်2D ဖြစ်တဲ့အတွက်သူ့မှာ rows ကအခုဆို2ခုပေါ့ columns က5ခုပါတယ်ဒီမှာ row ကတစ်ခု2ခု column ကရှင်းပါတယ်ဘာလဲအပေါ်မှာ5တန်းရှိနေနော်5အတိုင်း5ခုရှိနေအဲ့ဒါကိုစစ်ချင်စောစောကပြောတဲ့အတိုင်းပဲ shape ဆိုတဲ့ method နဲ့စစ်လို့ရတယ် d.shape ဆိုရင်အခု2 row 5 column အဲ့တော့ shape attribute ဒီစောစောက shape မှာပြောခဲ့သလို shape run လိုက်ရင်သူ့ရဲ့အဖြေက Jupyter ထုတ်ပြီအခုဆိုဒီမှာ Jupyter တစ်ခုပေါ့တသက်ကွင်းနဲ့ syntax ကိုကြည့်လိုက်ရင် Jupyter လို့သိတယ်အဲ့ Jupyter မှာပထမ element ဒီ number of rows ကိုပြောတာဒုတိယ element ဒီ number of columns ကိုပြောတာအခုဆိုရင် number of row 2ခုနဲ့ number of column က5ခုပေါ့အဲ့ဒါဆို row 2ခု column 5ခုဆိုတော့ element အရေးအတွက်စုစုပေါင်း10ခုဘာလို့လဲ first row မှာ5ခု second row မှာ5ခုအဲ့ဒါကိုစစ်ချင် size ဆိုတဲ့ attribute နဲ့စစ်လို့ရတယ် b.size ဒီအခုဆိုရင်10ခုပေါ့ဟုတ်ပြီနော်အဲ့တော့ဒီနေ့မှာဘာကိုကြည့်ခဲ့လဲဆိုလို့ရှိရင်ဒီ number array ကိုသုံးပြီးတော့ number ကိုသုံးပြီးတော့ array တစ်ခု integer array တစ်ခုဘယ်လိုဆောက်တယ်လဲဆောက်တဲ့အချိန်မှာသုံးတဲ့ method ဒီ np.array ဆိုတဲ့ method ကိုသုံးတယ်အဲ့ဒါပြီးတော့ data type စစ်ရှင်တော့ဒါအရင်ကတည်းကကြည့်ခဲ့ပြီးသား type of a လို့စစ်လိုက်ရုံပဲအဲ့ဒါပြီးတော့သူ့ရဲ့ row columns အရေးအတွက်ကိုသိချင်ရင် nd array ရဲ့ name ရဲ့ပြီးရတယ် dot shape နဲ့ attribute နဲ့စစ်လို့ရတယ်total number of element ကိုလိုချင်ရင် size attribute နဲ့စစ်လို့ရတယ် a.size နဲ့စစ်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီတစ်ပတ်မှာတော့ဒီ 2 dimensional array ထိပေါ့နောက်တစ်ပတ်မှာတော့ 3D array ရဲ့တခြား data type တွေကိုကိုင်တာကိုဆက်ပြီးတော့တင်ဆက်ပေးမှာဖြစ်တယ်အားကြောင့်ဆရာတို့ channel ကို subscribe လုပ်ပြီးတော့အားလုံးစောင့်ကြည့်ပြီးတော့ like ပြီးတော့လေ့ကျင့်ကြပါအားလုံးလေ့ကျင့်တဲ့လူငယ်လူကြီးမရွေး computer programming ကိုတကယ်လက်တွေ့မှာသုံးနိုင်တဲ့အထိကျွမ်းကျင်ကြပါစေလို့ဆုတောင်းရင်းနဲ့ဒီတစ်ပတ်ကိုဒီမှာပဲနားပါတယ်အားလုံး bye bye